ကိုကြီးကိုညဝင်းစုပ်ပွားတော်တဲ့အတွက်အရန်ကိုစိတ်မကောင်းဖြစ်မိတယ်ဘာဖြစ်လို့လဲဆိုတော့ကိုရုရန်လီစားရတဲ့အားထားရတဲ့အားကြရတယ်ပေါ့နော်ဘာလို့ဆိုဟိုနုပညာလောကမှာသူသည်ပြင်းမင်းသားဒီထဲမှာဆိုလို့ရှိရင်တော့ပညာထက်ယူရှင်ပညာပါတတ်တာနော်ယူရှင်ပညာတတ်တယ်အဲ့လိုမျိုးပေါ့မျိုးယူကြီးတယ်ပေါ့နော်ဒါနှမျောတယ်ပေါ့အခုရှိရပညာလေအများကြီးပဲမြင်စရာအနေနဲ့ရောသင်စရာအနေနဲ့ရောအခုတို့အတူယူခဲ့ရတယ်အဲ့ဒီအတွက်ကိုအရင်ကိုယူကျူးမရဖြစ်ရတယ်ပေါ့နော်အခုကြီးဆိုသူရဲ့အတွေ့အကြုံနဲ့စာအုပ်ထုတ်ခဲ့တယ်လည်းဖားရတယ်ပြီးတော့အားလုံးသားလည်းအောင်ရေးထားတဲ့တို့လည်းပညာတွေအများကြီးရပါတယ်ပေါ့နော်အခုယူရှိသည်ခြင်းသည်လေနောက်ထပ်10နှစ်လောက်တည်းရှိသည်ခြင်းသည်လေအဲတကယ်စီမကောင်းအကယ်ဒမီများရှင်ဦးညွတ်ဝင်းကကျွန်တော်ငငယ်လေးတည်းကရုပ်ရှင်နေတဲ့ကြည်ပြင်းလာခဲ့ခါမှာဘဘဦးညွတ်ဝင်းရဲ့ကားတွေကိုအမြဲတမ်းကြည့်ခဲ့ရပါဘောနော်သူကငငယ်တုန်းတည်းကဒါမင်းသားတယောက်အနေနဲ့ပေါ့နော်ဟိုအရန်အပိခဲ့ရတဲ့အမှုပညာရှင်ကြီးသူအသက်ရွယ်ရလာတဲ့ခါမှာလည်းဒါဆပ်ပေါ်တယောက်ဖြစ်တဲ့ဒီကာရိုက်တာတွေပေါ်မှာလည်းတကယ်ကို item ပြပြင်းတဲ့အမှုပညာရှင်ကြီးပါဒီရုပ်ရှင်နဲ့ပဲမှာဆိုလို့ရှင်တော့မှဒါ Academy 5ဆုရှင်အဖြစ်ပေါ်တော့ဒါထူးထူးခြားခြားပိုင်ဆိုင်ထားတယ်တကယ်ကျွမ်းကျင်တကယ်တော်တဲ့ပညာရှင်ကြီးပါဒီပညာရှင်ကြီးဒီနေ့ဆုံးရှုံးသွားတဲ့အခါမှာတကယ်လည်းစိတ်လည်းမကောင်းပေါ့နော်ဟိုဒီလိုကာလကြီးမှာဖြစ်ရတဲ့အခါကျတော့ပို့ပြီးတော့ဝမ်းနေရတော့ပေါ့ကိုယ်တွေသွားပြီးတော့သူရဲ့နာရီကိုလည်းသွားခြင်းတယ်ဒါမျိုးပေါ့နော်ဒီကာလကြီးမှာစိတ်မကောင်းစရာဘာလဲဆိုတော့အမှုပညာနဲ့ပဲတဲကကိုရဲ့ဒါလေးစားရတဲ့အားကျတဲ့ပညာရှင်တွေတော်တော်များများတယောက်ပြီးတယောက်ဟိုအကြောင်းမျိုးစုံတွေပေါ့နော်ဒီနှစ်ထဲမှာဆုံးရှုံးနေရတာတွေ့ရခါမှာစိတ်လည်းမကောင်းဘူးအဲ့တကြောင့်မို့လို့အားလုံးကိုလည်းပေါ့နော်ဟိုကျန်းမာစေခြင်းနဲ့အားလုံးကိုလည်းအနီးကင်းပေးရှင်းစေခြင်းနဲ့အဲဘာဘဦးညွတ်ဝင်းလည်းအဘယ်ဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးအချိန်ဒီမှာကွယ်လွန်သွားပြီမဲ့ဆူတောင်းပေးပါတယ်ငြိမ်းချမ်းနဲ့မြင့်မြတ်တဲ့ပုံပွားကိုရရှိနိုင်ပါစေလို့ဆူတောင်းပေးပါပြီအမှုပညာသမားကတော့ဘသူပဲဆုံးရှုံးဆုံးရှုံးဟိုအန်စီနီယာပေါ့နော်အကယ်ဒမီရှင်တွေဆုံးရှုံးလဲဝမ်းနေရတယ်လူမသိသူမသိအမှုပညာရှင်လေးပေါ့နော်အရန်တယောက်ဆုံးရှုံးသွားလဲပဲခင်စင်ဝမ်းနေရတယ်ဟိုတလောကဆိုရင်တင်ထားရတယ်ဇင်းနဲ့အခုကားရိုက်နေတဲ့ဟိုအကူကြီးတယောက်လေအဲဆုံးသွားတယ်ဆိုတော့သူနဲ့လည်းကားရိုက်ခဲ့ဘူးတဲ့ခါမှာလူပညာသမားဘသူဆုံးရှုံးဆုံးရှုံးဇင်းရဲ့အရန်နှမျောတယ်အရန်ဝမ်းနေရတယ်ပေါ့နော်ဆိုတော့ဒါပေမဲ့ဒါနေရာချိန်ကြလို့ရှိရင်တော့ကြုံရမယ့်အရာတွေကိုကိုယ်ကလည်းဒီလမ်းကိုသွားမှာပဲပေါ့နော်ဒါပေမဲ့ခုနကလိုကိုတရားရရတယ်ကိုအသက်ရှင်နေစဉ်ကာလမှာကိုအတွက်ဘာလို့ပြီးပြီလဲသူများအတွက်ဘာလို့ပြီးပြီလဲသူများအတွက်အတော့မနဲ့သူတယောက်ဖြစ်ချင်တယ်အမှုပညာမှာလည်းကိုယ့်ရဲ့အမှုပညာခြေရာတွေဥညိုလို့အများကြီးကြံခဲ့ချင်တယ်အဲ့အတွက်ကိုလည်းစူးစမ်းတော့မယ်လို့ပြောချင်ပါတယ်အသက်အရှည်ကြီးနဲ့လေသူစိတ်ချမ်းချမ်းသာသာလည်းအများကြီးကြံ့ကြံ့မှမှလည်းနေနိုင်ခဲ့တဲ့အတွက်ကြောင့်ဥညိုနဲ့အတွက်ကတန်တယ်ပေါ့နော်ဒါမိသားစုအတွက်ကတော့ဆုံးရှုံးမှုအကြီးဆိုပေမဲ့သူကောင်းတဲ့အရာကြီးလည်းအများကြီးလုပ်သွားနိုင်တယ်အမှုပညာနဲ့ပတ်သက်ပြီးတော့သူဖန်ပြီးသွားတဲ့အမှုပညာကြီးအများကြီးပဲပေါ့နော်ရုပ်ရှင်ကားကြီးဆိုလို့ရှိရင်လည်းအရင်ကဘန်ဒိုလူလေးတို့နောက်အများကြီးပါပဲသူ့ချို့မခံပြီးတော့ဒူးမထောက်လက်မမြောက်တော့ပေါ့ဆိုအရင်ကြိုက်တာလို့နှစ်ကိုခွဲရိပါရည်ညာဆိုပေါ့နော်ဂျီကားတွေနဲ့ဖြူမဲခစ်တွေတော့မှကိုကြီးအားပေးခဲ့ရတဲ့ဖန်နေပေါ့နော်အမှုပညာရှင်ချင်းတူတူဆိုပေမဲ့ညီမတို့နဲ့တိုင်းစရာအကြောင်းမရှိဘူးအဲ့လိုပုံကူမျိုးတွေဒီနေ့မှဒါကံကုံသွားတဲ့အတွက်ပေါ့နော်ကောင်းရသူကတိလာပါစေလို့ပဲဆုတောင်းပေးပါရယ်ပြီးတော့ဒါဘာသာရေးအသိနဲ့လည်းနေသွားတဲ့သူတယောက်ဖြစ်နေတဲ့အတွက်ကြောင့်ကောင်းရမွေရပေါ်ရရောက်မယ်လို့ယုံကြည်ပါတယ်ဟုတ်ကျွန်တော်ကြိုက်တဲ့ကားတွေဆိုလို့ရှင်တော့အများကြီးပဲခင်ဗျဟိုသူကကျွန်တော်တို့နောက်ဆုံးပေါ့နော်ဟိုအရွယ်ရောက်တဲ့အချိန်မှာဆိုလို့ရှင်သူ့ကြုံမခံမိဆိုတော့ကားမှာဆိုလို့ရှင်သူ့ရဲ့ဒါတရုပ်ဆောင်မှုမျက်လုံးတွေကိုမထွက်ဘူးပေါ့နော်သူအားနဲ့မန်နဲ့သူ့ကြုံမခံမိဆိုပြီးတော့ဒီပိတ်ကားကြီးထက်မှာကြည်နေရတဲ့အချိန်မှာစက်သိန်းတွေတောင်ထားတယ်အဲ့အချိန်ဆိုလို့ရှိရင်တော့ဟွာလောက်ရှိပြီပေါ့ကျွန်တော်တက်ခရိုတက်တဲ့အချိန်လောက်ပေါ့နော်အဲ့အချိန်လောက်မှာသူ့ကြုံမခံမိကားကြီးရာယုံတင်တာဆိုတော့လေအဲ့တော့အဲ့မှာတဲ့ကိုကဟိုကိုယ့်ရဲ့ဒါမြမသမိုင်းချောင်းကိုရိုက်တဲ့ကားပေါ့ကျန်တဲ့ကားတွေလည်းအများကြီးရှိပါတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲဆိုတော့အားနဲ့မန်နဲ့တကယ်ကိုတရုပ်ဆောင်ခဲ့တဲ့ကားကြီးပေါ့နော်သူကြုံမခံမိကားကြီးတကယ်လဲကောင်းတယ်အကုန်ကြရအများကြီးစိုက်ထုတ်ပြီးရိုက်ခဲ့တဲ့ကားကြီးပေါ့နော်ဟိုတခြားကားကြီးလည်းအများကြီးရှိပါတယ်အဲ့ဒါကြောင့်မို့လို့ဘာပဲဖြစ်ဘာဘဦးညုံဝင်ကလူသားကွယ်လွန်သွားပြီမဲ့သူ့ရဲ့လှုပ်ရှားခဲ့တဲ့ပုံရိပ်တွေသူ့ရဲ့အောင်မြင်မှုတွေစိုက်ထုတ်ခဲ့တဲ့အမှတ်တိုင်တွေကတော့ဒါပ
prayer di anu aja ni mah amnya di sini mah apa di ni mah yosin tamai jadi tu mah apa apa ye di awam ni muri ya amnya ni ting ting biro jono lo nak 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 dari mana asyik sah teman biro tu ya kau ni kau dah dengi ya jangan sini mah apa dua tiga hari ni memang tiada dua penyiasin ni apa.